ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေကြိုတင်မဲ့ဆန္ဒပေးနိုင်မှုအတွက်ပုံစံ15ရှောက်ထားမှုကိုဘန်ကောက်မှာရှိတဲ့မြန်မာတန်ရုံးကစက်တင်ဘာလ16ရက်နေ့နောက်ဆုံးထားပြီးရှောက်လာတွေလက်ခံရယူခဲ့ပေမဲ့ကြိုတင်မဲ့ပေးနိုင်မှုအတွက်အချိန်မီရှောက်ထားနိုင်သူကတော့အယောက်1000နောက်မပြည့်ခဲ့ပါဘူး။ထိုင်းနိုင်ငံမှာလာရောက်အလုပ်လုပ်ကင်နေကြတဲ့ရွှေ့ပြောင်းမြန်မာအလုပ်သမား3000ကျော်ရှိပြီးတရားဝင် work permit နဲ့ဒီ passport ကိုဆောင်ထားတဲ့သူကတော့တသန်းနီးပါးရှိပါတယ်။မြန်မာရွှေ့ပြောင်းအလုပ်သမားတွေဘာကြောင့်ကြိုတင်မဲ့ဆန္ဒပေးဖို့အချိန်မီရှောက်ထားခြင်းမပြုနိုင်ခဲ့တာလဲဆိုတာကိုထိုင်းနိုင်ငံဘန်ကောက်မြို့ကနေ VOA သတင်းတော်ကိုစင်လက်သတင်းပေးပို့ထားတာကိုနန်းလောင်ကပြန်လည်တင်ပြပေးပါမယ်ရှင်။ပြည်ပရောက်မြန်မာနိုင်ငံသားများကြိုတင်ဆန္ဒမဲ့ပေးနိုင်မှုအတွက်ရှောက်ထားရမယ့်သတ်မှတ်ရနောက်ဆုံးနေ့မှာအချိန်မီမိုးရွာတဲ့အပြေးအလွှားနဲ့ထိုင်းနိုင်ငံဘန်ကောက်မြို့မြန်မာတန်ရုံးကိုရောက်လာသူကတော့ကိုကျော်မင်းထွန်းပါ။ဘန်ကောက် UN Escape မှာ Internship အလုပ်ဝင်နေတဲ့ကိုကျော်မင်းထွန်းက Facebook လူမှုကွန်ရက်စာမျက်နှာကတဆင့်ကျိုတင်ဆန္ဒမဲရှောက်ထားလောတင်ရမဲ့ရက်ကိုအချိန်ကပ်ပြီးတည်ခဲ့ရတာကြောင့်နောက်ဆုံးရက်မှာအလုတ်ကခွင့်ယူပြီးတော့အချိန်လူလာတင်ရတာလို့ဆိုပါရယ်။အော်ဒီလိုပဲကျွန်တော်ကဆိုဟိုဆိုရှယ်မီဒီယာကတည်တာပါ။ဒီလို Facebook ကပေါ့ခင်ဗျာ။တည်တယ်တည်တော့ဟိုရက်ပြောင်းသူတို့ဒီနေ့ကိုနောက်ဆုံးထားပြီးတော့ရက်ပြောင်းမယ်ဆိုတာပြောတယ်ပေါ့နော်။တည်ရတယ်ပေါ့နော်။တည်ပြီးတော့ဒီနေ့ကိုဂျုံကနေပြောတာဟိုမားတဲ့တဲ့ကနေပြောတာထွက်လာခဲ့ရတာပေါ့။ဟုတ်ကဲ့ဟို6လတင်တဲ့အခါကျရင် online ကတင် online ကတင်လို့ရရင်တော့ပုံပြီးစင်ပြီးတာပေါ့ခင်ဗျာဟိုအီးမေးလ်ကပို့ပြီးတင်လို့ရဟိုဟိုဟာလိုအပ်တဲ့ဥပမာဆိုရင်ဟို passport ပေါ့နော် scan ဖက်ပြီးတော့ပေါ့ဒါမှမဟုတ်ဟို6လကိုဟို6လကို online နေပြီးဒါမှမဟုတ်အီးမေးလ်ကနေပြီးတော့ပို့လို့ရမယ်ဆိုရင်တော့ပို့ပြီးစင်ပြေတယ်ချိန်သိမ့်မကုန်တော့ခင်ဗျာဒါပေမဲ့ကျွန်တော်တို့မှာဆိုရင်ဒါတခုဒါကျွန်တော်တို့ဟိုတို့ပြောတဲ့ဟိုကြိုတင်မဲ့ပို့ပေါ့နော်ပေးတဲ့အခါကျတော့ကျွန်တော်တို့မေးရတကယ်တကယ်ကျွန်တော်တို့ပေးခဲ့တဲ့ဖုန်းကတကယ်ရောဟိုဘက်ဒီမှာပြောပို့တဲ့အခါကျတကယ်တော့ကောင်းရေဆွဲတဲ့အခါကျကျွန်တော်တို့ပေးခဲ့တဲ့အတိုင်းပဲဖြစ်မှာလားဒါမှမဟုတ်ရင်ဟိုဒါမှမဟုတ်ရင်အချား cheat ပေါ့နော်အချားနေနေမျိုးရှိမလားဆိုတော့ကျွန်တော်တို့အဲ့အတွက်တော့စိုးရင်နေရာတော့ရှိတယ်ခင်ဗျာထိုင်းနိုင်ငံမှာရောက်နေတာ10နှစ်ကျော်နေပြီဖြစ်တဲ့အသက်38နှစ်အရွယ်ကရင်တိုင်းရင်သူမှန်နန်းအေးအေးချိုင်းကတော့သူတက်တဲ့ကြိမ်တခါမှရွေးကောက်ပွဲအတွက်ဆန္ဒမဲမပေးဖူးပါဘူးခုတိုင်းမြည်တိုးတက်စီချင်တဲ့စိတ်ကြောင့်ဒီတစ်ကြိမ်ပထမဆုံးမဲဆန္ဒပေးခွင့်ရအောင်တေချာစုံစမ်းပြီးကြိုတင်ဆန္ဒမဲပေးနိုင်ဖို့အတွက်ကြိုးစားစုံစမ်းပြီးတော့တန်ရုံးမှလာရောက်ရှောက်လွှာတင်ခဲ့သူပါသူ့ရဲ့လှုပ်ဖော်ကိုင်းဖက်မြန်မာအလုပ်သမားအများစုကတော့မှတ်ပုံတင်မရှိတာပုံစံ15ရှောက်လွှာဘလို့တင်ရမှမသိတာတွေကြောင့်တော်တော်များများကြိုတင်မဲပေးခွင့်မရခဲ့ကြဘူးလို့သူကပြောပါတယ်သူတို့လာဖို့ကလည်းဒီမြန်မာတန်ရုံးလာဖို့ကဝေးတဲ့ဆိုပြီးတော့လေစစ်တပ်လည်းတခဲတည်းမပေးလာတော့ကြတော့သူတို့လည်းမလာရဘူးကို။ကိုတောင်းသူတောင်းသားတွေကိုလည်းကိုစားအခွင့်ရေးရအများရဖို့ကကိုလည်းစားပြောင်းသိမ့်ကျက်ဒီလိုအခွင့်ရဖို့အပြောင်းကိုစားမဲလာတယ်ကို။တို့ကိုနိုင်ငံတို့ကဲခုပေါ့နော်။ခုလိုအချိန်မပေးနိုင်မှုရွေးကောက်ပွဲအသိပညာပေးအားနည်းမှုတွေကြောင့်တန်းနဲ့ချီတဲ့ထိုင်းနိုင်ငံရောက်မြန်မာရွှေ့ပြောင်းလုပ်သားတွေမြန်မာနိုင်ငံရဲ့အပြောင်းအလဲအတွက်ပါဝင်ခွင့်မရတဲ့အကြောင်းကိုပြောပြသွားတာပါရှင်။